နှစ်သက်ကာလအခါသမယမှာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးရန်ကင်းကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်စိတ်နှပြကျန်းကျန်းမာမာချမ်းချမ်းသာသာဖြင့်မိမိတို့၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေကကြီးသုံးပါရန်သူမျိုး၅ပါးဘေးတို့မှကင်းဝေးချမ်းသာကြပါစေဆင်းရဲဒုက္ခအပေါင်းမှလွတ်မြောက်၍စည်းစိမ်ချမ်းသာများတိုးပွားနိုင်ကြပါစေလူအချင်းချင်းလှည့်ပတ်ခြင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေတဦးနဲ့တဦးကောင်းကျိုးလိုလားသောစေတနာမေတ္တာများအပြန်အလှန်ထားရှိနိုင်ကြပါစေလောကအကျိုးလူအကျိုးများကိုသယ်ဖို့ဆောင်ရွက်နိုင်ကြပါစေကိုယ်စိတ်ချမ်းသာခြင်း၏အကြောင်းကောင်းမြတ်သောခတ်သိမ်းဥသောအလုံးစုံကုန်သောမင်္ဂလာအပေါင်းတို့ဖြစ်တည်နိုင်ကြပါစေခတ်သိမ်းကုန်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အမြဲမပြတ်စောင့်ရှောက်ကြပါစေယရဏသုံးပါး၏တကုဒီဇောမေတ္တာအာနုဘော်တော်တို့ကြောင့်နေရောညင်ပါဘေခမပြတ်အခါခတ်သိမ်းကိုယ်စိတ်နှဖျားငြိမ်းချမ်းသာခြင်းရှိကြပါစေကုန်သတည်း